တော်လိုင်းနဲ့ပတ်သက်ပြီးဝမ်းနဲ့ကြရတယ်ကိုလုံးဝမကြည့်ပြအောင်ကျွန်မအမြဲနေခဲ့ပါတယ်နိုင်ငံပြောက်သူဇလန်းလေးရတော့ခြွင်းချက်ပါပဲဒီနိုင်ငံပြောက်သူဇလန်းလေးကိုကြည့်ပြီးတဲ့အချိန်မှာကျွန်မဘဝနဲ့ထပ်တူကြရတယ်လို့ကျွန်မခံစားလိုက်ရတယ်ကျွန်မအကြောင်းလေးပြောပြမယ်ဆိုရင်တော့ဒီလိုပါကျွန်မဖန်ခံရတော့အမှတ်တရရဲ့စခန်းမှာကျွန်မတညအိတ်ခဲ့ရတယ်နောက်နေ့မှာကျွန်မနာမည်ခေါ်တော့ကျွန်မကြားလိုက်ရပါတယ်ချုပ်ခန်းလေးကထွက်လာတော့ကျွန်မကိုလက်ထိတ်ခတ်လိုက်တယ်ပြီးတော့ရုတ်တရက်ကြီးနောက်ကနေမျက်နှာကိုတော့ကျွန်မခံလိုက်ရပါတယ်ကျွန်မဘာမှမမြင်ရတော့ပါဘူးအဲ့ဒီအချိန်မှာကျွန်မကိုတတ်ဖို့ခေါ်သွားကြပြီလို့ကျွန်မထင်ခဲ့ပါတယ်ဒါပေမဲ့ကျွန်မထင်တယ်လို့မဟုတ်ပဲစစ်ကြောရေးဆိုတဲ့နေရာကိုကျွန်မရောက်သွားခဲ့ပါတယ်နိုင်လုံးကျိုးနဲ့လက်နောက်ပြန်ချီထိုင်ကုန်မြင်းပေါ်မှာထိုင်ခိုင်းပြီးနေရတီတီအစာမကျွေးရှိမတိုင်အိမ်လည်းမအိပ်စီပဲနေခဲ့ရပါတယ်တုံးရမြောက်တဲ့နေမှာတော့လူ10ယောက်လောက်ရှောက်လာခဲ့ပါတယ်တရားပီတရားဝင်လာပြီးမိကုန်းနေထက်ခါထက်ခါမေးပါတယ်ဒေါ်လာကြီးလောက်သာဘသူခိုင်းနေဘသူကထောက်ပံ့ပေးတယ်ဆိုပြီးတော့လေပြီးတော့မြကြီးနားမြို့ရဲ့လူတို့တပိတ်ကောင်းကောင်းဆိုပြီးကျွန်မဝိုင်းပြီးထိုးချကြေးကြပါတယ်ချီထားတဲ့ကြိုးတွေလည်းတင်းအောင်ဆွဲခဲ့ကြပါတယ်တို့ထောက်ခိုင်းနေပြီးတော့နှီးပေါင်းစုံနဲ့စပြီးနှိမ့်ဆက်တော်တာပါပဲဒီလိုနှိမ့်ဆက်ခံပြီးဆယ်ရက်မြောက်တဲ့နေ့မှာတော့မြို့နယ်တရားရုံးရဲ့အချုပ်ခန်းထဲကိုကျွန်မရောက်သွားခဲ့ပါတယ်အဲ့ဒီနေ့ကကျွန်မကိုမူဖွင့်နေနေပါပဲအဲ့ဒီတရားထဲမိဘနှစ်ပါးနဲ့မောင်နှမတွေကိုကျွန်မမြင်ခွင့်ရခဲ့ပါတယ်ဖေဖေမေမေမိသားစုဝင်အားလုံးကိုကျွန်မအချုပ်ခန်းထောင်နေရာလေးနဲ့ကိုယ်ခွေလေးထိုင်ပြီးကြည်နေခဲ့ပါတယ်တို့အားလုံးဝမ်းနဲ့ကြည်ခွင်နေကြရလေဒါပေမဲ့သူတို့ရိမေးမကြခဲ့ကြပါဘူးသူတို့ကျမအားရှိအောင်လို့ဆက်ဆံပေးခဲ့ကြပါတယ်နောက်တော့လောကရဲ့ငရေဖြစ်တဲ့အချင်းတော်ဆိုတဲ့နေရာကိုကျမရောက်သွားခဲ့ပါတယ်မိဘဖြစ်တဲ့ကျမဖေကတော့သူသမီးလေးအတွက်ဘယ်လောက်ထိခံစားရမလဲပေါ့ယောက်ျားဆိုတော့အရှင်မကြည်ခွင်အောင်ခံစားပေးမယ်လေမေးမကြခဲ့ရှာပါသူသမီးလေးနေစားခံရှိသမျှအရာအလုံးနဲ့အစွမ်းကိုစူးစမ်းခဲ့မြန်မာတွေဇန်နဝါရီလ30ရက်နေ့မှာနိုင်ငံရေးအင်တာတွေလွှတ်မိကြတော့ပြည်ပခင်ဗျာတူတူမီလေးလွတ်လာမယ်လို့ရှင်းနေပါအောင်အစွမ်းကိုစူးစမ်းခဲ့မြန်မာတွေအနေအဆောင်ဤထားထောင်ပေါင်းဝါလီမှာဒီလီကိုင်းပြီးတူတူမီလေးလွတ်လာရင်အင်တာတွေကိုတွေ့လို့အားငယ်စေစိတ်မကောင်းစေဖြစ်နေမှာဆိုလိုတယ်တတ်တတ်ကြွားနေပါမယ်ဒီလိုနဲ့တူထိုင်ဆောင်နေခဲ့ပါလေလေတော့ငိုအောင်လာတယ်သူသမီးလေးတို့အထီးပုံပါခဲ့လို့ဆိုပြီးအိမ်ပြန်ပြီးဒီတစ်ချောင်းပြန်သွားယူခဲ့ပါတယ်ပြပြအရန်ငိုရင်းနေခေါ်ပြီးပြုံးနေရတယ်လေသူသမီးလေးပြန်လာတော့ညနေ3နာရီထိုးပြီးထောင်တကာပေါ်လာတဲ့အချိန်ဘသူတွေလုံမယ်မလုပ်ဘူးဆိုတာပြပြသိလိုက်ရပါတယ်လုံမယ်လူစင်းနေမှာသူသမီးလေးမပါခဲ့ဘူးချိန်မှသွားတဲ့နှလုံးသားတစ်စုံနဲ့တို့ပြပအိမ်ကိုပြန်လာခဲ့ပါတယ်။အိမ်ရောက်တော့အရာတွေမှာနိုင်ဘွက်လောက်နားခဲ့တယ်တဲ့။နောက်တော့ရှင်ဘတ်တဲ့နေလို့သိမကောင်းဘူးဆိုပြီးပြပတခါတည်းတပ်ပေါ်ဆက်ပြောတော့တယ်။ဒါရီတီတမီလေးမတိလိုက်ရရှာပါဘူး။ဒီရောက်တော့ပြပအားကြောင့်ဆိုလို့ချိုးပေါင်းတဲ့နေရာတော့ကျမကိုထောင်ချရဲဆိုပြီးနေချင်းကြရတယ်ချိုးရတယ်နေနေမဆိုင်တဲ့ကိစ္စနဲ့ဝင်လို့လို့နေမိသားစုနေကြောင့်ဒုက္ခရောက်ရတယ်ဆိုပြီးကျမအမျိုးမျိုးလောင်ပြောင်ခဲ့ကြရတယ်ပြတင်ပြောဆိုတဲ့နေလဲမကြခဏသူလို့ကျမကြားခဲ့ရပါတယ်နောက်ဆုံးတော့ကျမတင်ငန်းစာရှားလိုက်ပါတယ်
လူဆိုတာကိုယ်ကိုယ်တိုင်မခံစားဘူးပဲကိုချင်းစားတယ်ဆိုတာလိန်နာပဲလို့လေ